မင်္ဂလာပါမြန်မာ worship ရဲ့ weekly bible verse devotion ကနေအရာအစီအစဉ်ကိုကြိုဆိုပါရစေ။ကျွန်တော်တို့တွေနှစ်သစ်မှာဝင်ခံနေခဲ့တဲ့အရာ A year of all things new ဆိုတဲ့အရာကိုလည်းနှစ်ဝက်မှာ celebrate မှာဒီကဝင်ခံနေကြတာဖြစ်ပါရစေ။ကျွန်တော်တို့ဒီတစ်ပတ်မှာတော့ယရမိမိသန်းချင်းထဲကနေမှနောက်ပတ်တော့ကိုဒီကကျမခဲ့ကြတဲ့နောက်တစ်ခေါက်လာကျွန်မနဲ့ဒီကလိုက်ဆိုပေးပါဦး။ယရမိမိသန်းဆက်ကအခန်းကြီး3အခန်းငယ်22မှ23သာရဖျားသည်တနာရမှု၍ဂယုနာတော်သည်မကုံသောကြောင့်ငါတို့သည်ဆုံးရှုံးခြင်းတို့မရောက်ဘဲနေကြ၏။နာနေတိုင်းဂယုနာတော်အသက်ကိုခံရကြ၏။သစ္စာတော်သည်ကြီးမြတ်ပါ၏။ဒီနှုတ်ပတ်တော်ကတော့ယေရမိမိသန်းစကားတဲ့ကဖြစ်တဲ့ယေရမိမိသန်းစကားကိုယေရမိရဲ့ငိုကြွေးခြင်းလို့လည်းကျွန်တော်တို့အနေနဲ့မှတ်ယူလို့ရပါတယ်။အဲ့ဒီအချိန်တုန်းကသူရဲ့လူမျိုးတွေကဖခါကိုမတီးတော့ဖခါကိုစွန့်ပယ်ပြီးတော့မှအသက်ရှင်နေတဲ့ခါမှာယန်သူရဲ့လက်ချက်ကိုအနှံ့ချင်းခံရတယ်။အဲ့ဒီအချိန်မှာ Prophet Yeremi ကအယံကိုဝမ်းနည်းချေခွေပြီးငိုကြွေးနေတဲ့အချိန်ဖြစ်တယ်။ဖခါကအမှုတက်ကိုမပြူတော့ဘူးလားဆိုမှဝမ်းနည်းနေတဲ့အချိန်မှာဖခါရဲ့နှုတ်ပတ်တော့ဖခါရဲ့ဂတိတော်ကိုသူ့အနေနဲ့ပြန်နေပြီးမှတတိယရဲ့အရာဖြစ်ပါတယ်။အငယ်16မှာကျွန်တော်ဖတ်မယ်ဆိုရင်အချိန်တုန်းခံရတော့ဆင်းရဲညုံငင်ခြင်းကို၎င်းဒေါနာနှင့်တဲချေရေကို၎င်းအောင်းမိတ်တော်မူပါ။အေကံမှာအောင်းမိတ်တော်မူလိမ့်မည်။ထို့တော့အကျွန်ုပ်၏စိတ်နှလုံးသည်ဆင်ခြင်၍တတိယတော့အခါမျော်လင့်စရာခွင့်ရှိပါ၏တဲ့။ဘေးပဝင်းချင်းမှာခက်ခဲချင်းကြုံတွေ့နေတဲ့အချိန်မှာသူရဲ့မျော်လင့်စရာတစ်ခုတော့ရှိသေးတယ်တဲ့။အဲ့ဒီမျော်လင့်ခြင်းကဘာလဲဆိုတော့ဖခင်ရဲ့ဂယုနာတော်မကုံဆုံးတဲ့အရာ။ဖခင်ရဲ့တက်စာရှိခြင်း၊ဖခင်ရဲ့ကြီးမြတ်ခြင်းဆိုတဲ့အကိုသူအနေနဲ့ပြန်လည်တတိယတာဖြစ်ပါတယ်။တင်တဲ့တာမှာလဲဘဝရဲ့ခက်ခဲခြင်းဘဝရဲ့ထိုးနှက်ခြင်းအဲမှာအသက်ရှင်နေတဲ့ခါမှာမျိုးလင့်ခြင်းမရှိတော့ဘူးလို့သင်ခံစားကောင်းခံစားပါလိမ့်မယ်။ယေရမိရဲ့တက်တာကလေးပင်ဘုရားကမတတ်နိုင်တော့ဘူးလား။ဘုရားကအမှုတက်ကိုမပြုတော့ဘူးလားလို့ဖြစ်နေတဲ့ချိန်မှာဒီနေ့ယေရမိမျိုးလင့်တကယ်တော့ဒီသားစုများအလုံးကိုလည်းမျိုးလင့်စေခြင်းနဲ့ဘုရားရဲ့ခင်ကဂယုနာတော်ဘယ်တော့မှမကုံဆုံးပါဘူး။တင့်ပေါ်မှာဂယုနာတော်ရှိတဲ့ဘုရားခင်ဖြစ်တယ်။သူရဲ့သစ္စာတော်ကြီးမြတ်ခြင်းကိုလည်းတင်းတံမှာပြသခြင်းနဲ့ပြရခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့မှာကျွန်တော်မျိုးလင့်ခြင်းမပြတ်ကြရအောင်။ဘုရားအပေါ်မှာပဲဆက်လက်ပြီးမှမျိုးလင့်ကြရအောင်။ဘုရားကိုပဲအားကိုးကြရအောင်။ဘုရားရဲ့ဂယုနာတော်အသက်တွေကိုနတ်နဲ့တိုင်းနတ်နဲ့တိုင်းမှာပြန်နေပြီးမှခံစားခွင့်ဘုရားပေးမယ်ဆိုတော့ယုံကြည်ပါတယ်။ဒါကြောင့်မလို့စိတ်ထဲမကြပါနဲ့အားမလျှော့ပါနဲ့။ဒီရင်မိကဲတော့ပင်လင်ဘုရားကိုမျှော်ကြည့်ပြီးတော့မှအသက်ရှင်ဖို့ရန်အတွက်ခွန်အားပေးခြင်းပါတယ်။အရောက်စီတိုင်းကိုဖျားရှင်ကောင်းရင်ပေးပါစေ။Thank you.